ရန်ကုန်ကနေပါရင်ဖမအုပ်ဆုံးမြင်တွေ့နေရတဲ့မြင်ကွင်းကတော့ဒီတော့ခေါ်ဝချင်းလေးနှာခေါင်းတို့မဟုတ်စင်ကြိုက်ဆန်တော်ရှင်တို့သွားတဲ့မဟုတ်ပါခင်ဗျWhat's out there to see? So pack the bags. We're going on a road trip. Just you and I all weekend to have a good time. ဒါကတော့စင်ကြကန်ကြည့်ပါခင်ဗျခုတွေ့နေရတဲ့ရေတကုံကတော့စင်ကြရေတကုံတော့မဟုတ်သေးပါဘူးကျွန်တော်တို့ရှေ့ကိုဆက်သွားမယ်အနေထားပါပဲခင်ဗျ Try that cafe, the one everyone's talking about, and grub until we can't feel our feet, then go and lay. တော်တင်မောရေတကွန်စီဒီတို့ဆိုတဲ့ဗန်းညွန်စမ်းဘော့ကိုတွေ့နေရပြီအထဲကိုဆက်ဝင်ရမယ့်အနေထားပါပဲခင်ဗျကဲကျွန်တော်တို့အထဲကိုဝင်ကြရအောင် The bags. We're going on a road trip. Just you and I all weekend to have a good time. Well, there's a full tank of gasoline. ဒီတကုံကိုတော့စာတွေ့နေရပြီဒီတကုံရဲ့ရေစီတန်ကိုတိုးတိုးလေးစာကြားနေရပြီ โอ้အရန်မိုက်တယ်အရန်လှတယ်ဒီတကုံကစီးစင်းတဲ့ရေကိုးရေငွေကမြင်ကိုအေးချမ်းစီတယ်ခင်ဗျပရက်တွေမှာတော့လူတအားစီတယ်ကျွန်တော်ကတော့ကြားရက်မှာလာတဲ့အတွက်လူကတော့ရှင်းတယ်လူတွေတိတ်မစီဘူးပေါ့နော်ပုံလေးဗီဒီယိုတွေကိုစိတ်ကြိုက်ရိုက်လို့ရတယ်ခင်ဗျSo pack the bags. We're going on a road trip. Just you and I all weekend to have a good time. ဟိုဘက်မှာတော့ရှော့စီဖို့ရတယ်ရှော့စီမယ်ဆိုရင်တတိတော့ထားစီချင်းတယ်အခက်မတင်ရင်ကိုယ့်ကိုထိခိုက်နိုင်လို့ပါခင်ဗျအခုတောင်ပေါ် view ကိုကျွန်တော်တို့တွားကြည့်ကြအောင်ခင်ဗျ ရှုခင်းတွေကတော့မိတ်ဆွေတို့မြင်တဲ့အတိုင်းပဲရမ်းလှပါတယ်ခင်ဗျစိတ်လိုပြီးတော့လှပပါတယ်ခင်ဗျဘယ်ကွင်းတွေပေါင်းကြရည်တွေကလူကိုတော့လုံးဝအချမ်းစေပါတယ်ခင်ဗျSee what's out there to see. So pack the bags. စိမ့်ဆုံနေတဲ့လေကွင်းတွေရဲ့နောက်မှာတော့ပင်ပဲရေးပြင်ရှိပါတယ်ခင်ဗျကျွန်တော်ကတော့မရောက်ဘူးမြေပုံရဲ့အနေအထားကိုကြည့်ပြီးတော့ကျွန်တော်ပြောတာပါခင်ဗျ Play
အောက်မှာတော့ရေကူးကန်တစ်ခုရှိပါတယ်ခင်ဗျကဲကျွန်တော်တို့သွားကြည့်ကြအောင် Cafe, the one everyone's talking about. And grub until we can't feel our feet. ရေကတော့ကြီးပင်ပြီးတော့စိမ့်ဆူနေတယ်ရေကျွန်တော်ထင်တယ်ရေရဲ့အနက်ကတော့ရင်းငါပေပါပဲရှိပါမယ်ခင်ဗျ Settling under the ဘာကြောင့်လဲဆိုတော့ဒီရေကူးနေတဲ့အမျိုးသမီးတွေရဲ့အနေအထားကိုကြည့်ပြီးတော့ကျွန်တော်ပြောတာပါ logo with everyone that we meet. So pack the bags. We're going on a road trip. Just you and I all weekend to have a good time. ကဲဘယ်ဘက်ကိုပြီးပြီးဆိုတော့ပြန်ကြရအောင်တတာ So let's push play